မင်္ဂလာပါဒီနေ့သင်ပေးမှာကတော့ Grade 6 Mathematics 1သင်္ချာအတွဲ1ရဲ့အခန်း2က1.2သုတ်္ဌဂိမ်းများနဲ့စခွဲဝင်ဂိမ်းများအကြောင်းကိုရှင်းပြမှာဖြစ်ပါတယ်အဲ့တော့1.2ကသုတ်္ဌဂိမ်းများနဲ့စခွဲဝင်ဂိမ်းများဒီကောင်းစဉ်တစ်ခုရှင်းရမယ်အဲ့တော့ပထမပြင်ဆင်မှာ1.2ဆိုတဲ့သုတ်္ဌဂိမ်းများအဲ့တော့သုတ်္ဌဂိမ်းဆိုတာအင်္ဂလိပ်လိုဆိုရင်သူ့ကို prime numbers လို့ခေါ်တယ် prime numbers ပမာလို့ကသုတ်္ဌဂိမ်းများ0နဲ့1 2 3 4 5 6 7 8 9 10 11ပေါ့နော်စသည့်အပြည့်ဂိမ်းများအနက်မှာတဲ့2 3 5 7 11စသည့်ဂိမ်းတို့ကိုစဉ်းစားမိထိုဂိမ်းတို့ကိုယင်းတို့ကိုယ်တိုင်နှင့်တစ်တို့ဖြစ်စား၍ပြက်ကြောင်တွေ့ရတယ်အဲ့ဒါကျွန်မတို့ကစဉ်းစားကြည့်လိုက်မယ်2 3 5 7တို့ဂိမ်းအသီးသီးကိုစင်မားဘာလို့မလဲဆိုရင်စခွဲဂိမ်းခွဲကြည့်မယ်အဲ့တော့ခွဲကြည့်မယ်နော်အဲ့တော့1ကိုခွဲမယ်ဆိုရင်1တလီ1နောက်ပါရှိသေးတယ်သူက1နှစ်လီ1ဆိုတော့ဒီမှာက1တလီ1ဒီဘက်ကကြည့်လို့ရှိရင်1နှစ်လီ1ဆိုတော့1ဒီဒီတစ်ခုပဲရှိတယ်3 3ကိုခွဲမယ်ဆိုရင်3တလီ3ပြီးရင်ဒီဘက်ကကြည့်မယ်ဆိုရင်1 3လီ3ဒီနှစ်ခုပဲရှိတယ်အဲ့တော့1နဲ့3နဲ့အဲ့ဒါက9 9ကိုခွဲမယ်ဆိုရင်9တလီ9ဒါမှမဟုတ်လို့ရှိရင်1 9လီ9ဒါပဲရှိတယ်9 9ကိုခွဲမယ်ဆိုရင်9တလီ9ဒါမှမဟုတ်လို့ရှိရင်1 9လီ9ဆိုတော့ဒါပဲရှိတယ်ဒါဆိုရင်17 17လည်းအဲ့လိုပဲ17အမြောက်1 17တလီ17ဒါမှမဟုတ်လို့ရှိရင်1 17လီ17ဆိုတော့ဒါလေးပဲရှိတယ်ဒါဆိုရင်အခုဆင်မတို့ဒီ1တွေ3တွေ5တွေ9တွေ17တွေကိုခွဲလိုက်တဲ့အခါမှာ1 3 5 9 17ဂိမ်းအသီးသီးတွင်စာခွဲဂိမ်းနှစ်ခုသာပါရှိပြီနှစ်ခုရပါနော်ဒီမှာ1နဲ့1နဲ့ဒီမှာဆိုရင်3ရဲ့1ရဲ့ဒီမှာဆိုရင်5ရဲ့1ရဲ့ဒီမှာဆိုရင်9နဲ့1နဲ့ဒီမှာဆိုရင်17နဲ့1နဲ့ဒါပဲပါတယ်စာခွဲဂိမ်းနှစ်ခုသာပါရှိပြီစာခွဲဂိမ်းတစ်ခုမှာ1နှစ်ကြံတစ်ခုမှာထိုဂိမ်းကိုယ်တိုင်ပင်ဖြစ်သည်တဲ့အဆိုပါဂိမ်းမျိုးသည်သုတ်ထဂိမ်းဖြစ်ပါသည်တဲ့ဒါကြောင့်မို့လို့ចောင်းသားကသုတ်ထဂိမ်းဆိုတာဘာလဲဆိုရင်သုတ်ထဂိမ်းဆိုတာကစာခွဲဂိမ်းနှစ်ခုပဲရှိတယ်အဲ့နှစ်ခုထဲမှာတစ်ခုက1ဖြစ်ပြီးတော့ကျန်တဲ့တစ်ခုကကြတော့ထိုဂိမ်းကိုယ်တိုင်ဖြစ်ရမယ်။ဒါမျိုးကျမတို့ကသုတ်္ထဂိမ်းလို့ခေါ်တယ်။ဒါကြောင့်မို့လို့ကျမတို့ကတစ်ချက်ကြီးသောအပြည့်ဂိမ်းတစ်ခုဤစခွဲဂိမ်းများတွင်တစ်နှစ်ထိုဂိမ်းသာပါရှိခဲ့လျင်ထိုဂိမ်းသည်သုတ်္ထဂိမ်း prime number ဖြစ်သည်ပေါ့နော်။အဲတစ်ချက်ကြီးသောအပြည့်ဂိမ်းဆိုတာအပြည့်ဂိမ်းဆိုတာတစ်ပြီးပါလာမှာလဲနှစ်လာမှာ။ဒါကြောင့်မို့လို့တစ်ချက်ကြီးတယ်ဆိုတော့ကျမတို့ဒီစစဉ်းစားလို့ရှိရင်နှစ်ကနေစစဉ်းစားမယ်။အဘိနာနှစ်ကနေစစင်စားမယ်ကျွန်တော်တစ်ကိုမစင်စားဘူးเนาะပတ်သက်လို့ဆိုကျွန်တော်တို့ဒီတစ်ကကြတော့သူ့ကိုခွဲလို့ရှိရင်တစ်တလီတစ်ဆိုတော့သူဒီဘာပဲရလဲဆိုရင်သူကတစ်ဆိုတော့ကဏ္ဍတစ်ခုတည်းရှိရတဲ့ကြောင့်သူ့ကိုကျွန်တော်တို့ထည့်ပြီးတော့မစင်စားဘူးအဲ့တစ်ကိုတော့ကျွန်တော်တို့ဖယ်လိုက်မယ်ဖယ်လိုက်ရင်နှစ်ကနေစစင်စားမယ်ဒါဆိုလို့ရှိရင်နှစ်ဆိုတဲ့ကဏ္ဍကိုခွဲလိုက်မယ်ဆိုရင်နှစ်တလီနှစ်ဆိုတဲ့ဒါမှမဟုတ်လို့ရှိရင်တစ်နှစ်လီနှစ်ဆိုတဲ့ဂိမ်းလုံးနှစ်ခုဆိုတော့ကစခွဲဂိမ်းနှစ်ခုပဲပါတယ်တစ်ရနှစ်ရအဲ့အဲ့လိုမျိုးပြောတာပေါ့နော်ဒါကြောင့်မို့လို့တစ်ထက်ကြီးသောအပြည့်ဂိမ်းတစ်ခုဤစခွဲဂိမ်းများတွင်တစ်နှစ်ထိုဂိမ်းသာပါရှိခဲ့လျင်ထိုဂိမ်းသည်သုတ်္ထဂိမ်း prime number ဖြစ်သည်နောက်တစ်ချက်နှစ်သည်တစ်ခုတည်းသောစုံသုတ်္ထဂိမ်းဖြစ်သည်ခုနကကျွန်တော်စဉ်းစားခဲ့တယ်စဉ်းစားခဲ့တဲ့အချိန်တုန်းကနှစ်ဆိုတဲ့ကဏ္ဍကသုတ်္ထဂိမ်းဖြစ်တယ်ပြီးရင်ကျွန်တော်ကစစ်ခဲ့တယ်လေ3ဆိုတာကလည်းသုတ်္ထဂိမ်းဖြစ်တယ်ပြီးရင်9 9လည်းပဲပါပဲလေသုတ်္ထဂိမ်းခုနှစ်လည်းပဲတုတ်ထခဲ့လို့စဉ်းစားခဲ့တယ်အဲ့လိုစဉ်းစားခဲ့တဲ့အခါမှာဒါနောက်မှလည်းတုတ်ထခဲ့နေရှိဦးမှာပေါ့နော်တုတ်ထခဲ့နေဘလောက်ပဲရှိရှိဆက်ရှိပါစေအောင်သူ့ရဲ့အစတည်းနှစ်ကစတယ်ဒါကြောင့်မို့လို့ဒီမှာဆိုရင်1 3 5ခွန်ဆိုရင်ဒီ3နဲ့5တွေခုနှစ်တည်းအဲ့ဒါမကိန်းနေနှစ်ကစုံကိန်းဒါကြောင့်မို့လို့ဆရာမတို့သိတာပို့ကတုတ်ထကိန်းတော့မှန်တယ်ဒါပေမဲ့စုံဖြစ်နေတဲ့နော်စုံဖြစ်တဲ့တုတ်ထကိန်းကဘာလဲဆိုရင်အဲ့ဒါနှစ်ပဲဒါကြောင့်မို့လို့နှစ်ဒီတစ်ခုတည်းတော့စုံတုတ်ထကိန်းဖြစ်သည်ဒါတမှတ်တန်နေတမှတ်တန်နေပေါ့နော်နောက်တစ်ခုကြတော့တုံညာနှစ်တစ်တို့သည်သုတ်္တဂိမ်းများမဟုတ်ပါတဲ့။ဘာကြောင့်လဲဆိုရင်သုတ်္တဂိမ်းဆိုတာကစခွဲဂိမ်းနှစ်ခုပဲရှိရမယ်။အဲ့နှစ်ခုထဲမှာတစ်ခုကတစ်ဖြစ်ပြီးတော့တစ်ခုကတော့ထိုဂိမ်းဖြစ်ရမယ်။ဒါဆိုရင်တုံညာဆိုတာကတုံညာအမြောက်တုံညာဆိုတော့သူ့ထဲမှာဆရာမတို့ဒီစခွဲဂိမ်းနှစ်ခုမရှိဘူးဆိုတော့တုံညာကသုတ်္တဂိမ်းမဟုတ်ဘူး။တခါတစ်တစ်ကိုလည်းခွဲမယ်ဆိုရင်တစ်တလီတစ်ဆိုတော့စခွဲဂိမ်းကသူကတစ်တစ်ခုလည်းရှိရတဲ့ကြောင့်သူလည်းပဲသုတ်္တဂိမ်းမဟုတ်ဘူး။ဒါကြောင့်ဘယ်ကစမလဲဆိုရင်သုတ်္တဂိမ်းဒီနှစ်ကစမယ်။ရင်3 5ခွန်စသည်ဖြစ်တယ်ဆရာမတို့စခွဲဂိမ်းတွေကိုခွဲကြည့်တဲ့အခါကျလို့ရှိရင်တစ်ဆိုတဲ့ကဏ္ဍရဲ့ထိုဂိမ်းရဲ့ပဲရတယ်ဆိုရင်အဲ့ဒီဟာမျိုးကိုဆရာမတို့ကသုတ်္ထဂိမ်းလို့ခေါ်တယ်ဒါဆိုရင်ဆရာတို့ဆက်ရှာခြင်းဆိုလို့ရှိရင်တစ်မှတရားအတွင်းရှိသုတ်္ထဂိမ်းများကိုရှာခြင်းဆိုတဲ့ခေါင်းစဉ်အခုသင်မယ်တစ်ကနေပြီးတော့တရားအထိအဲ့ကြားထဲမှာရှိတဲ့သုတ်္ထဂိမ်းတွေကိုရှာမယ်ရှာမယ်ဆိုရင်
အပြည့်အကိန်းများတဲ့နော်တင့်မှတရားအထိပါဝင်သည့်ဇရာကိုသုံး၍အောက်ပါလုပ်ငန်းစဉ်တင့်မှခုနှစ်အထိကိုဆောင်ရွက်ပါတယ်နော်သူကပြောတဲ့နေ့ပကစမတို့ဒီဇရာတစ်ခုပေးလိုက်မှာအဲ့ဇရာထဲမှာတစ်ကနေပြီးတော့တရားအထိပါတယ်အဲ့ဇရာထဲကနေဇရာမတို့ကကြည့်ပြီးတော့သူပြောတယ်လုပ်ငန်းစဉ်ခုနှစ်ချက်ကိုဆောင်ရွက်ပေးရမယ်ပြီးရင်နှစ်ရသမားနှစ်ရသမားနှစ်စကွယ်ဝင်ကိန်းများ composite numbers အပြည့်ကိန်းအလုံးပါရှိသည်တဲ့ကိန်းစုကြီးထဲမှာ3.1နှင့်သုဒ္ဓကိန်းတို့ကိုဖယ်လိုက်၍ကြံကိန်းများကိုစကွယ်ကိန်းခွဲကြည့်ပါတယ်3ရဲ့1ရဲ့ပြီးတော့ကျွန်တော်တို့ခုနကပြောခဲ့တဲ့သုဒ္ဓကိန်းတွေကိုဖယ်လိုက်ဖယ်လိုက်ပြီးတော့ကျွန်တဲ့ကိန်းတွေကိုစကွယ်ကိန်းခွဲကြည့်ပါတယ်ဒါဆိုရင်ကျွန်တော်တို့အကြမ်းမြင့်မဲ့စဉ်းစားကြည့်အောင်အပြည့်ကိန်းထဲမှာ3စတယ်ပြီးတော့1ပြီးလို့ရှိရင်2ဟုတ်ပြီနော်ပြီးလို့ရှိရင်3ပြီးလို့ရှိရင်4ပြီးတော့5ပြီးတော့ဗာလဲ6ဒီတဲမှာကျွန်တော်တို့က3နဲ့1ကိုဖယ်လိုက်ဖယ်လိုက်မယ်နော်ပြီးလို့ရှိရင်တကသုဒ္ဓကိန်းကိုဖယ်မယ်ဆိုရင်2ကသုဒ္ဓကိန်း3ကသုဒ္ဓကိန်းပြီးတော့5ကသုဒ္ဓကိန်းဒါဆိုရင်ကျန်တာကဘာကျန်မယ်ဆို4ရဲ့6ရဲ့ကျန်မယ်အကျန်းမင်းပြောတာ4နဲ့6နဲ့ကျန်မယ်နောက်တော့ကဏ္ဍနဲ့အများကြီးတယ်ပေါ့ဒါဆိုရင်အဲ့4နဲ့6ကိုပဲကျွန်တော်တို့စဉ်းစားကြည့်မယ်နော်အဲ့4နဲ့6ကိုပဲစဉ်းစားမယ်တို့ကျွန်တော်တို့ကစကွဲကိန်းခွဲကြည့်မယ်ဒါဆိုခွဲကြည့်မယ်ပုံစံအတွက်1 4ရေးစကွဲကိန်းများကိုရှာပါတယ်အဲ့တော့4ဆိုတာက1 4 4 4အဲ့မနော်လေးကိုစမစစနာလို့ရှိရင်တစ်လီရဆစနာလေအဲ့တော့တစ်လေးလီလီဟောပြီးတစ်ခုရမယ်လေးဒီဒါပဲလားတစ်လီပဲလားနှစ်လီနဲ့ရောလေးရလားနှစ်နှစ်လီက4ဒါဆိုနှစ်လီလည်းရှိတယ်နှစ်နှစ်လီလေးအဲ့မနော်ပြီးလို့ရှိရင်3လီနဲ့မရဘူးပြီးတော့ဗာလေ4လီအဲ့ဒါကဒီမှာ4တက်လီ4ဆိုတော့စမထပ်ပြီးတော့မရေးတော့ဘူးဆိုလိုတာကစမဒီအောက်မှာ4တက်လီ4လို့မရေးတော့ဘူးလို့ပြောတာနော်4တက်လီ4လို့အဲ့လိုစမတော့မရေးတော့ဘူးဘာလို့မရေးတော့လဲဆိုရင်စမတို့ဒီအပေါ်မှာတစ်အမြောက်လေးပါထားယူပါကြီးတစ်အမြောက်လေးဆိုတာမတော်တိဒါပါလေဖလှယ်ရကုန်တတိအရာ၄မြောင်းတင့်နေအတူတူပဲဒါကြောင့်မို့ကျွန်တော်တို့ကဒါကိုပြန်မရေးတော့သူဒီရေးပြီးသားလို့မှတ်လိုက်မယ်အဲ့တော့ဒီ၄ရဲ့စကွဲကိန်းဟာ၁ရဲ့ပြီးတော့၂ရဲ့၄ရဲ့ဆိုတော့ကိန်း၃လုံးရတယ်စကွဲကိန်း၃ခုပေါ့ဒါကြောင့်မို့လို့၄ရဲ့စကွဲကိန်းများမှာ၁၂၄ဒိုးဖြစ်ပါသည်အဲ့တော့ကျွန်တော်တို့ခုနကပြောခဲ့တဲ့သုဒ္ဓကိန်းဆိုတာကဗာလေစကွဲကိန်း၂ခုပဲရှိရမှာဒီမှာဆိုလို့ရှိရင်၃ခုဖြစ်နေတယ်ဒါကြောင့်မို့လို့ဒါမျိုးဒါကိုကျွန်တော်တို့ကသုဒ္ဓကိန်းလို့ခေါ်လို့မရဘူးလေဒီသုဒ္ဓကိန်းမဟုတ်ဘူးသူဒီဘာကိန်းလဲဆိုရင်သူကစခွဲဝင်ကိန်းเนาะဒါဆိုရင်ဇမတို့ပြောလိုက်မယ်ဆိုရင်ပုံစံတစ်နှစ်ကိုကြည့်မယ်၁၂ဤစခွဲကိန်းများကိုရှာပါတယ်အဲဒါ၁၂ကိုခွဲမယ်စစင်တာလို့ရှိရင်ကိုကအလီစင်တာတစ်ကစစင်တာလဲအဲ့တော့တစ်၁၂လေး၁၂တစ်ပြီးလို့ရှိရင်ဇမတို့ကတစ်အလီပွားတကနှစ်အလီနှစ်အလီထဲမှာနှစ်၆လေး၁၂နှစ်အလီပွားလို့ရှိရင်ဇမတို့၃လီက၃လေးလေး၁၂3လီပြီးပါလီလေ4လီဆို4 3 2 12ဆိုဒီမှာဆိုတော့4ရေးပါကြီးအဲ့တော့4 3 2 12ပြီးရင်6 2 4 12ပြီးတော့12 2 4 12ဆိုတော့ဒါပါပြီးပါကြီးလို့မှတ်လိုက်မယ်ဒီကနေပတ်ခွန်မယ်ပေါ့ဒါဆိုရင်12ရဲ့စကွဲကိန်းက1ရဲ့2ရဲ့3ရဲ့4ရဲ့6ရဲ့12ရဲ့12ဤစကွဲကိန်းများမှာ1 2 3 4 6 12တို့ဖြစ်ပါသည်ဒါဆိုရင်အပြည့်ကိန်းများအားလုံးပါရှိသည့်ကိန်းစုကြီးထဲမှာ3 1 2သုဒ္ဓကိန်းတို့ကိုဖယ်လိုက်လျင်တဲ့ကြံကိန်းများမှာစကွဲကိန်းနှလုံးထက်ပို၍ရှိကြောင်းတွေ့ရတယ်။ဒီမှာဆိုရင်၄ရက်စကွဲကိန်းက၃လုံးဖြစ်တယ်။ဒီမှာဆို၁၂ရက်စကွဲကိန်းက၁၂၃၄၅၆လုံးဖြစ်နေတယ်။ဒါကြောင့်မို့လို့စကွဲကိန်းနှလုံးထက်ပို့ပြီးတော့ရှိကြောင်းတွေ့ရတယ်။ထို့သို့သောကိန်းများသည်စကွဲဝင်ကိန်းများဖြစ်သည်တဲ့။ဒါကြောင့်မို့လို့၄သည်စကွဲဝင်ကိန်း၁၂ကလည်းစကွဲဝင်ကိန်းဖြစ်တယ်ထို့ကြောင့်တဲ့၄၆၈၉၁၀၁၂၁၄၁၅၁၆စသည်တို့မှာစခွဲဝင်ကိန်းများဖြစ်ကြတယ်။ဘာကြောင့်လဲဆိုရင်တို့တွေကိုဆရာမတို့စခွဲကိန်းခွဲတဲ့အခါမှာစခွဲကိန်းသည်နှလုံးထက်ပို့ပြီးတော့ရှိတာတွေ့ရတယ်။ဒါကြောင့်မလို့တို့ဘာလို့ခေါ်လဲဆိုရင်စခွဲဝင်ကိန်းလို့ခေါ်တယ်။အဲ့တော့ဆရာမတို့စဉ်းစားမယ်ဒီမှာသူကနော်မေးတာပေါ့စခွဲကိန်းနဲ့နှလုံးထက်ပို့ပြီးရှိသောကိန်းများကိုစခွဲဝင်ကိန်းများဟုခေါ်သည်ဒါတမှတ်တမ်းမှတ်ထားမယ်စခွဲကိန်းနှလုံးထဲရှိတယ်ဆိုရင်သုဒ္ဓကိန်းလို့ခေါ်မယ်စခွဲကိန်းဟာနှလုံးထက်ပို့ပြီးတော့ရှိတဲ့ကိန်းဆိုရင်စခွဲဝင်ကိန်းလို့ခေါ်တယ်ပြီးတော့အပြည့်ကိန်းများပါရှိသောအစုအဝေးကိုအောက်ပါပုံဖြည့်ဖော်ပြနိုင်သည်တဲ့ဒီမှာဆရာမတို့ကဒီမှာဒီတစ်ခုလုံးဟာအပြည့်ကိန်းအစုအဝေးဖြစ်တယ်အဲ့ဒီအပြည့်ကိန်းအစုအဝေးဒီမှာဆရာမတို့ဒီ၃ညာတင်းနေကိုဖယ်ပြီးတော့သုဒ္ဓကိန်းကိုဖယ်လိုက်တုံညာရဲ့တရကိုဖယ်သုဒ္ဓကိန်းနဲ့ဖယ်လိုက်မယ်ဆိုရင်ကျန်နာဘာကိန်းလဲစကွဲဝင်ကိန်းဖြစ်တယ်ဒါကြောင့်မို့လို့အပြည့်ကိန်းရဲ့အစုဝေးတာဘာတွေပါလဲဆိုရင်တုံညာတစ်ပါမယ်သုဒ္ဓကိန်းပါမယ်စကွဲဝင်ကိန်းပါမယ်ဒါကိုဘာလို့ခေါ်လဲဆိုရင်အပြည့်ကိန်းအစုအဝေးလို့ခေါ်တယ်သူတဲမှာအမျိုးအစား၃မျိုးရှိတယ်တုံညာနဲ့တစ်နဲ့ကတစ်မျိုးသုဒ္ဓကိန်းဆိုတဲ့ဒီခွဲတဲ့အခါမှာစကွဲကိန်းနှလုံးမရှိတဲ့ကိန်းမျိုးပေါ့သူတို့ဘာလို့ခေါ်လဲဆိုရင်သုဒ္ဓကိန်းလို့ခေါ်တယ်အဲ့ဒါကတစ်မျိုးနောက်လို့ရှိရင်တော့ကျန်တာတွေကစကွဲဝင်ကိန်းဖြစ်တယ်သူတို့ကိုခွဲလို့ရှိရင်စကွဲကိန်းသည်နှလုံးထပ်ပို့ပြီးတော့ပါရှိတယ်
အဲ့တော့လေ့ကျင့်ခန်း2.2ကိုရောက်ပြီနံပါတ်1က50မှ80အတွင်းရှိသုတ်ထကိန်းများကိုရေးပါဆိုကျွန်တော်တို့က50ရာနဲ့စပြီးကျောင်းသားစဉ်းစားရမှာက50ပြီးဘာလာမှာလဲ51လို့ရှင်တော့ဗာလဲ52ကိုကစဉ်းစားရနော်ဒါမတွက်သေးဘူး52လို့ရှင်တော့ဗာလဲ53အဲ့လိုပေါ့အကြမ်းမြင့်စဉ်းစားရင်ကိုကသုတ်ထကိန်းဆိုတာကကိုနားလည်ထားဘူးကဗာလဲစောက်ွယ်ကိန်းခွဲတဲ့ခါကျရင်သူဒီနှလုံးထက်ပို့ပြီးတော့ပါရှိရမယ်ဒါဆိုရင်ကျမတို့က51ကိုခွဲမယ်နော်အကြမ်းမြင့်စဉ်းစားမယ်51ဒီသုတ်ထကိန်းလာလို့စဉ်းစားလာအဲ့ခါကျရင်51ကိုကျမတို့ကဥမာအလီလေးပါဒီမရောက်ဆိုရင်ကျမတို့ကဒီ51ကိုစားကြည့်ရတယ်အလီမရရလို့ပါအလီတွေပါတယ်ကျဉ်းကျဉ်းသိမ့်မရသေးဆိုအဲ့ဒီ51ကိုတီးပြီးတော့စားကြည့်ရတယ်။ဘာနဲ့စားကြည့်လဲဆိုတော့1နဲ့စားကြည့်3နဲ့စားကြည့်4နဲ့စားကြည့်အဲ့လိုစားကြည့်ရတယ်။အဲ့လိုစားကြည့်လို့ဆင်ပါလို့ရှင်ဇင်တို့အလီရတယ်။ဒါဆိုလို့ရှင်ဥမာ51အဲ့တော့အကြောင်းသားစဉ်းစားကြည့်လိုက်မှဆိုရင51ဒီဥမာ1ကနေစားစဉ်းစားလိုက်ပေါ့နော်1နဲ့စားရင်မပြတ်ဘူး။ဒါဆိုတော့51ဆိုတော့မခင်ရင်3ကနေစားစားလိုက်။မခင်ကမခင်နဲ့စားလိုက်။အဲ့ဆို3တလီရ33တလီရ3 5ရက်က3နှုန်း2ကျန်1ဆွဲကျ21 3ခုနလီရဘယ်လောက်လဲ21 21အကျွင်း3ညဒါဆိုရင်51ဒီ38လီ51စဉ်းစားရတော့51က38လီ51နောက်တစ်ခုရှိသေးတယ်နော်51ကကျွန်တော်ဒီပုံမှာရေးခဲ့ရေးလိုက်မယ်51 51ဒီနောက်ဘာရှိသေးလဲဆိုတော့ तू က51တလီလဲဘယ်လောက်ပဲလဲ51ပဲဟုတ်တယ်နော်51တလီလဲ51ပဲအဲ့ဒါအဆိုရင်51ကိုဖြစ်စီတဲ့ဟာဒီစကွဲကိန်းနေရဘယ်နှခုလဲဆိုရင်4ခု။ဘာလဲဆိုရင်1ရယ်51ရယ်3ရယ်9ရယ်။အဲ့လိုစကွဲကိန်းနှလုံးထက်ပို့ဝိုင်းသူဒီဘာကိန်းလဲစကွဲဝင်ကိန်းဖြစ်တယ်။ဒါပေမဲ့အခုသူမေးတာကတုတ်ထကိန်းလို့မေးတာ။အဲ့ဒါဆိုရင်ကျမတို့က51ကိုဖယ်ပေးရမယ်။သူဒီစကွဲဝင်ကိန်းဖြစ်တယ်။တုတ်ထကိန်းမဟုတ်ဘူး။အဲ့ဆို52လဲအဲ့လိုပဲကျမတို့စားကြည့်ရတယ်။နော်မသိလို့ချင်းကိုအောင်1နဲ့စားစားဒီ3နဲ့စား4နဲ့စား5နဲ့စားအဲ့လိုစားကြည့်ပေါ့အဲ့လိုစားကြည့်တဲ့ခါကျလို့ရှိရင်အကျွင်း0ရတယ်ဆိုရင်အဲ့ဒါဒီသူ့ရဲ့အလီပဲနော်အဲ့လိုမျိုးကိုကစားကြည့်ရတယ်ဒါဆိုရင်ဇမအဖြေရေးလိုက်တော့မယ်ကိုကစားကြည့်လိုက်တော့50မှ80အတွင်းရှိသုတ်ထကိန်းများမှဆိုပြီးတော့53ပြီးတော့59 61 69 81 83 89ဒါတွေကိုကျမတို့စားတဲ့ခါကျရင်ဘာနဲ့စားစားသူတို့ကမပြတ်ဘူးသူတို့ကိုအလီတစ်ခုပဲရှိတယ်အဲ့ဒါကဘာလဲဆိုတော့53ဆိုတာဒီ53တလီ53မှရှိတယ်တခြားတော့အလီတွေမရှိဘူးအဲ့လိုပဲ59လဲအဲ့လိုပဲဒါကြောင့်မလို့စကွဲကိန်းနှစ်ခုပဲရှိတယ်နှစ်ခုမှမှတစ်ခုကတစ်ဖြစ်ပြီးတော့တစ်ခုကတော့ထိုးကိန်းကိုယ်တိုင်ပြန်ဖြစ်တယ်ဆိုရင်သူ့ကိုဘာလို့ခေါ်လဲတုတ်ထကိန်းလို့ခေါ်တယ်ဒါကြောင့်မလို့ဒါတွေကတုတ်ထကိန်းကြီးဖြစ်တယ်ဟုတ်ပြီနော်ပြီလို့ရှိရင်ကျမတို့ကနံပါတ်1ကကြတော့102 110ကြားရှိတုတ်ထကိန်းများကိုရှာပါအဲ့တော့တုတ်ထကိန်းဆိုတာသိရမယ်တုတ်ထကိန်းဆိုတာခွဲတဲ့အခါမှာစကွဲကိန်းဘယ်လောက်ပဲရှိမှာလဲနှစ်ခုပဲရှိရမယ်နော်နှစ်ခုတက်ကြော်ရင်တုတ်ထကိန်းမဟုတ်တော့ဘူးဒါဆိုကျမတို့စဉ်းစားရင်100ပြီးပါလာမှာလဲ101အကြောင်းသားအဲ့လိုစဉ်းစားပေါ့ပေါ့ကိုနော်အကြောင်းသားက101ကိုအဲ101ပေါ့101ကိုစားကြည့်အဲတော့အဆုံးသက်ကမနဲ့ဆိုတော့3နဲ့စားကြည့်ပြီး5နဲ့စားကြည့်အဲ့လိုစားကြည့်ရတယ်အဲ့လိုစားကြည့်လို့မှအကျွင်းက3ညမဟုတ်ဘူးဆိုရင်အကျွင်း3ညမဟုတ်ဘူးပေါ့မဟုတ်ဘူးဆိုလို့ရှိရင်တကြွားကြီးအဲ့ဒီကိန်းအတုထကိန်းပဲဘာဖြစ်လို့ဆိုတော့101ကိုဆရာမတို့ဒီခွဲလို့ရတနည်းပဲရှိတော့တယ်အဲ့ဒါကဘာလဲဆိုတော့101တလီ101တရား1တလီတရား1ပဲရှိတယ်ဒါဆိုရင်သူ့ထဲမှာနှလုံးမရှိတဲ့စကွဲကိန်းကတစ်ခုက1ရတစ်ခုကတော့ထိုးကိန်းကိုယ်တိုင်ပြန်ဖြစ်တယ်ဒါကြောင့်မလို့တရား1တွေပါလဲစကွဲကိန်းဒါအကျန်းစဉ်းစားကြတာနော်ပြီးလို့ချင်းတရား1ပြီးပါလဲဆိုတရား1တရား1ဆိုရင်ဇမတို့ကစကွဲဝင်ကိန်းဖြစ်သွားလိမ့်မယ်ဘာကြောင့်လဲဆိုတော့ तू ကသူ့ကိုစားလို့ရှိရင်ဇမအလီတွေအများကြီးနဲ့စားလို့ရတယ်ဥပမာသူ့ကိုကြည့်လိုက်မယ်ဆိုရင်ဒီလိုဇမ1နဲ့စားကြည့်အောင်ဒါဆိုရင်1 5လီဘယ်လောက်ဖြစ်မလဲ1 5လီ10 1 5လီ10ပြီးလို့ချင်း1ဆွဲချ1တလီက1အကျဉ်းတုံညာဒါကြောင့်မလို့ဆိုတော့ကဒီ1နဲ့51နဲ့ကိုမျှောင်ရင်တရား2ရတယ်ဒါကြောင့်မလို့တရား2ဆိုတာကပထမဦးဆုံးအနေနဲ့တရား2တလီဟာတရား2အဲ့နောက်တစ်ဆင့်ကျတော့တရား2က250တလီလဲဘယ်လောက်ပဲလဲတရား2ရှင်းတယ်နော်အဲ့လိုမျိုးဆက်မတို့ကစားရလို့ရတယ်ပြီးတော့တရား2ကရှိသေးတယ်သူ့ကို3နဲ့စားရင်ဆိုတော့ပြတ်တယ်ဘာလို့ဆိုတော့3 3ညာဘယ်လောက်လဲ3 3ညာ6 6ဆိုတော့အကျဉ်း1ကျန်နေ2ဆွဲချရင်12အဲ့3 4လီ12ဆိုတော့အကျဉ်း0ဒါကြောင့်မလို့တရား2ဆိုတာက3 34လီလဲဘယ်လောက်ပဲလဲတရား2ပဲအဲ့လိုမျိုးပေါ့ကိုကစားကြည့်ရတယ်အဲ့ဒါတော့ကိုကကျွမ်းသွားလိမ့်မယ်နော်အခုတော့ဆရာတို့မသိခင်ကအဲ့လိုပဲစားကြည့်ရတယ်အဲ့လိုစားကြည့်တဲ့အခါမှာအကျဉ်း0ရတဲ့ဟာမရှိဘူးဆိုရင်သူဒီအ
အလီတစ်ခုပဲရှိတယ်အဲ့ဒါကဘာလဲဆိုတော့တစ်နယ်ပဲဒီကောင်အလီခေါ်လို့ရမယ်ဒါကြောင့်မို့လို့ကျွန်တော်တို့တုဒ္ဒကိန်ခေါ်လို့ရပြီဆိုရင်တရားနှစ်တရားတစ်ဆယ်ကြားရှိတုဒ္ဒကိန်များမှာတရား1တရား3တရား9တရား9ဖြစ်ပါတယ်တရားတစ်ဆယ်ကြားမှာပဲရှိရနော်တရား11တို့တရား12တို့စဉ်းစားဆရာမလို့သူကတရားတစ်ဆယ်ရဲ့ကြားဆိုတော့တရား9အထိပဲစဉ်းစားမှာအဲ့တော့တရား9ကိုကျွန်တော်တို့ဒီစားလို့ရှိရင်ဘာနဲ့မှဆက်စားမပြတ်ဘူးသူ့ရဲ့အလီကတရား9တက်လီတရား9ပဲရှိတယ်တရား9လည်းအဲ့လိုပဲတရား9တလီပဲရတယ်တရား3လည်းတရား3တလီတရား1ကလည်းတရား1တလီဆိုတော့အဲ့ဒီစကွဲကိန်းနှစ်ခုပဲရှိတယ်သူတို့တွေကဒါမှမဟုတ်သူတို့ဘာကိန်းလဲတုတ်ထကိန်းအခုနံပါတ်3ကတုတ်ထကိန်းဖြစ်သည့်စုံကိန်းကိုဖွင့်ပြပါဒါအရှိမဆမသင်ပြပါဤတုတ်ထကိန်းဖြစ်သည့်စုံကိန်းမှာနှစ်ဖြစ်ပါသည်ဘာကြောင့်လဲဆိုရင်တုတ်ထကိန်းဒီနှစ်ကနေစတယ်ကျွန်တော်တွေကမတည်းပဲဒီမှာဆိုကြည့်ပါလားတရား1ဒါမကိန်းတရား3အဲ့ဒါမကိန်းတရား9မကိန်းတရား9မကိန်းဒီမှာလည်းတုတ်ထကိန်းကြည့်53မကိန်းပဲ59လဲမကိန်း61မကိန်း69မကိန်း81မကိန်း83လဲမကိန်းပဲ89လဲမကိန်းပဲဒါကြောင့်မို့လို့တုတ်ထကိန်းထဲမှာသူကနှစ်ကနေစားတယ်ကျွန်တော်ကမကိန်းနေမို့လို့အဲ့ဒီမှာစုံဖြစ်တာကနှစ်ပဲဖြစ်တယ်ဒါကြောင့်မို့လို့တုတ်ထကိန်းဖြစ်သည့်စုံကိန်းမှာနှစ်ဖြစ်ပါတယ်ဒီနံပါတ်လေးနံပါတ်လေးကအောက်ပါတူအနယ်တုတ်ထကိန်းများကိုရွေးချယ်ပါတဲ့အဘယ်ကြောင့်တုတ်ထကိန်းဖြစ်ကြောင်းရှင်းပြပါဒီမှာသူကဏ္ဍနေပြတာလေအများကြီးပဲ3 1 2 3 4 5 6 9 10ရနေပြီ20လေးရှိတယ်အဲ့ဒီကဆီမှာတို့ကတုတ်ထကိန်းကိုရွေးရမယ်ဒါဆိုစမပြတာပြတာတုတ်ထကိန်းဆိုလား3ညာနဲ့1နဲ့ကိုဖယ်ဘယ်ကနေစဆင်းစားမယ်နှစ်ကနေစဆင်းစားမယ်ဆိုတော့3ညာနဲ့1ကိုဖယ်လိုက်ဖယ်လိုက်လို့ရှိရင်ဒီနှစ်ကတုတ်ထကိန်း3ကလည်းတုတ်ထကိန်းအကြက်လေးဆိုရင်နှစ်ကိုခွဲရင်တလီပဲရှိတယ်သူကနှစ်တလီနှစ်ဆိုတဲ့တွေပဲရှိတယ်သူရဲ့စကွဲကိန်းကနှစ်ခုပဲရှိတယ်တစ်ခုက1ဖြစ်ပြီးတော့တစ်ခုကအဲ့နှစ်ကိုတိုင်းဖြစ်နေတယ်ဆိုရင်သူကဘာကိန်းလဲတုတ်ထကိန်းဖြစ်တယ်အဲ့တော့နှစ်ကိုဖြစ်စေတဲ့အလီကနှစ်တလီနှစ်ဒါပဲရှိတယ်ပြောမှဆိုလို့ရှိရင်1နှစ်လီနှစ်ပေါ့ဒီလိုပြန်ခေါ်ရတူတူပဲအဲ့တို့နှစ်ခုကတူတူပဲ1နှစ်တလီလည်းရတယ်1နှစ်လီလည်းရတယ်တူပဲတို့ရဲ့စကွဲကိန်းက1နဲ့1ပဲရှိတယ်ဒီလိုပြောတာ3လည်းအဲ့လိုပဲ3ကိုစမတို့ခွဲမှဆိုလို့ရှိရင်3ဒီတကယ်လို့ပေါ့နော်3တလီ3ဒါပဲရှိတယ်အဲ့ဒါမို့ကြောင့်သားဆက်ပြောမယ်စမရဲ့1 3 3လို့ပြောမယ်ဆိုရင်လည်းပြောမယ်ဆိုတော့ပြောလို့ရတယ်ဒါပေမဲ့အဲ့ဒါဆိုရင်ရေးမယ်ဆိုရင်3ရက်စကွဲကိန်းကဘာတွေလဲလို့ပြောရင်တော့နှစ်ခုတည်းရှိတယ်အဲ့ဒါဘာနဲ့ဘာနဲ့လဲဆိုရင်3ဆိုတဲ့ကဏ္ဍနဲ့1ဆိုတဲ့ကဏ္ဍနှစ်ခုပဲရှိတယ်အဲ့ဒါမှဒီဘက်ကကြည့်နေ3ပဲဒီဘက်ကကြည့်1ပဲလေအဲ့ဒါဆိုတော့2ဝင်တစ်ခါပဲရေးတယ်ဆိုတော့3ရက်စကွဲကိန်းက3နဲ့1ဆိုတဲ့ကဏ္ဍနှစ်ခုပဲရှိရတဲ့ကြောင့်တစ်ခုက1ဖြစ်ပြီးတော့တစ်ခုကတော့3ဆိုတဲ့ကဏ္ဍပြန်ဖြစ်နေတယ်ဆိုရင်အဲ့ဒီကိန်းကိုဘာလို့ခေါ်ရလဲဆိုရင်တုတ်ထကိန်းလို့ခေါ်တယ်ဒါကြောင့်မလို့ဆရာမတို့က3လဲပဲတုတ်ထကိန်းဖြစ်တယ်ဒါဆိုရင်2ကတုတ်ထကိန်း3ကတုတ်ထကိန်းဒီလိုစဉ်းစားပါမယ်။ပြီးရင်ကျမတို့4ဒီတုတ်ထကိန်းမဟုတ်ဘူး။ဘာလို့လဲဆိုတော့4ကိုခွဲမယ်ဆိုရင်4ကိုခွဲလို့ရတယ်အများကြီးရှိတယ်။အဲ့ဒါက4တက်လီ4လည်းရှိတယ်။ပြီးလို့ရှိရင်4ကိုခွဲလို့ရတယ်ဗာလဲ2နှစ်လီ4လည်းရှိတယ်။ဒါဆိုရင်4ရဲ့စကွဲကိန်းက4ရဲ့2ရဲ့1ရဲ့ဆိုတော့သူက3ခုရှိတယ်။ဒါကြောင့်မို့လို့ဒီ4ကတုတ်ထကိန်းမဟုတ်ဘူး။တုတ်ထကိန်းဆိုတာဘာပဲပြရမလဲ2ခုပဲရှိရမှာ။အဲ့2ခုတော့မှအဲ့နှစ်ခုထဲမှာမှာတစ်ခုက1ဖြစ်ကြမယ်တစ်ခုကထိုကိန်းကိုယ်တိုင်ဖြစ်ကြမယ်ဒါကြောင့်ဆက်မလို့ဖြေထုတ်လိုက်တော့မယ်သုတ်ထကိန်းများမှာ1 3 5 9 11 13 16 19ဖြစ်ပါသည်ဒီရရွှေလိုက်ပြီနော်အဘဲကြောင့်ဆိုတော့သုတ်ထကိန်းများသည်စကွဲကိန်းနှလုံးသားရှိသောကြောင့်ဖြစ်ပါသည်ဒါတွေခွဲလို့ရှိရင်1တက်လီ2ဒါဆိုရင်3တက်လီ3ဒါဆိုရင်5တက်လီ5အဲ့လိုတစ်ခုနှစ်ခုပဲရှိတယ်အတွက်ကြောင့်တို့ဘာလို့ခေါ်လဲသုတ်ထကိန်းလို့ခေါ်တာအဲ့ဒါမှငါအောက်ပါတို့အနေနဲ့စကွဲဝင်ကိန်းများကိုရွေးချယ်ပါအဘယ်ကြောင့်စကွဲဝင်ကိန်းဖြစ်ကြောင်းရှင်းပြပါတယ်။မပေးရတယ်ဒီတရားဆရာမတို့ကစကွဲဝင်ကိန်းကိုရွေးရမယ်။ဒါဆိုရင်သိတာဘုရားစကွဲဝင်ကိန်းဆိုတာကစကွဲကိန်းနှလုံးထက်ပိုတဲ့ကိန်းတွေကိုခေါ်တာဖြစ်တယ်။ဒါဆိုရင်ဆရာမတို့ကစကွဲဝင်ကိန်းများမှာ15 51 32 84 95လို့ဖြစ်ပါသည်။ဒါတွေကိုခွဲလို့ရှိရင်ဥပမာဆရာမတို့15ကိုဝန်းစားကြည့်အောင်1515ကိုခွဲလို့ရှိရင်15ကပထမဆုံးအနေနဲ့15တက်လီ15လဲခွဲလို့ရတယ်။နောက်တစ်ခုက15ဒီ35လီ15နဲ့ခွဲရင်လည်းရတယ်။အဲ့မှနေ15ဒီစကွဲကိန်း၄လုံးရှိပါရင်။တစ်ခုက15နောက်တစ်ခါ3နောက်ခါ5နောက်တစ်ခါ1ဆိုတော့15မှာစကွဲကိန်း၄လုံးရှိတယ်။ပြောချင်တာနှလုံးထက်ပို့တယ်။ဒါဆိုရင်15ဒီဘာကိန်းလဲစခွဲဝင်ကိန်းဖြစ်တယ်။အဲ့လိုပဲ51ကိုလည်းခွဲကြည့်စကွယ်ကိန်းနှလုံးထက်ပို့တယ်32 84 95အဲ့ဒီအားလုံးကစကွယ်ကိန်းဒီနှစ်ခုထက်ပို့တဲ့အတွက်ကြောင့်သူတို့တွေကိုဆိုတော့ဘာလို့ခေါ်လဲဆိုရင်စခွဲဝင်ကိန်းလို့ခေါ်တယ်အဲ့တော့အကြောင်းမချက်ကအဘယ်ကြောင့်ဆိုတော့စခွဲဝင်ကိန်းများသည်စခွဲကိန်းနှလုံးထက်ပို့၍ရှိသောကြောင့်ဖြစ်ပါသည်အဓိကကကိုကခွဲကြည့်ရလို့ရှိရင်နှလုံးထက်ပို့လို့ရှိရင်စခွဲဝင်ကိန်းလို့သတ်မှတ်ကြမယ်
ဒီနံပါတ်6နံပါတ်6ကအောက်ပါရိုးကိုတဲ့တုတ်တာကိန်းသူမဟုတ်စခွဲဝင်ကိန်းမှုကြီးခွဲချပြပါတယ်။ကဏ္ဍနေပြရတယ်။အဲ့ကဏ္ဍထဲမှာဘယ်ကိန်းရတုတ်တာကိန်းလဲဘယ်ကိန်းရစခွဲဝင်ကိန်းလဲဘယ်လိုခွဲလဲဒါတွေကိုကအလီခေါ်ကြည့်ရမယ်။ခေါ်ကြည့်တဲ့အခါမှာစခွဲကိန်းနှလုံးထဲရှိတယ်ဆိုရင်တုတ်တာကိန်းလို့သတ်မှတ်ပဲ။နှလုံးထဲပို့ရင်စခွဲဝင်ကိန်းလို့သတ်မှတ်မယ်။ဒါဆိုရင်တုတ်ထကိန်းများမှာဆိုပြီးတော့129 149 151ဖြစ်ပါသည်ဒါကတုတ်ထကိန်းပြီးရင်စခွဲဝင်ကိန်းများက112 119 145တို့ဖြစ်ပါတယ်ဘာကြောင့်လဲဆိုရင်တို့ခွဲလို့ရှိရင်ကျမတို့ဒီစခွဲကိန်းဟာနှစ်ခုထပ်ပို့ပြီးတော့ပါနေလိမ့်မယ်ဒါကြောင့်မလို့တို့ကဘာကိန်းလဲစခွဲဝင်ကိန်းဥပမာ112ကျမတို့နမူနာပြပြတာပေါ့နော်ကျောင်းသားကတော့ဒါကွက်ကိုစဉ်းစားလို့ရတယ်112ကိုခွဲမယ်ဆိုရင်အမှောက်ဆုံးအနေနဲ့112တလီ112အဲ့ဒါနောက်တစ်ဆင့်112ဆိုတော့ तू ကစုံနဲ့ဆိုတော့ तू ကစမှာနှစ်နဲ့စာချင်းပြက်တယ်။ဥမာ112ကိုစမှာနှစ်နဲ့စာမယ်။ဒါဆိုရင်15လီယာဘယ်လောက်လဲ15လီယာ10အဲ့တော့1ဆွဲချ2ဆွဲချ12 26လီ12အကျွင်းဘယ်လောက်လဲ0ဒါဆိုရင် तू ဒီ256လီယာ112ဟောပြီနော်2အမြောက်56ပြီးရင်ဆက်စာရှိတယ်ဒါမဆက်မစားတော့ဘူးလောက်ဆိုစမှာတို့ကတိသွားတယ်ဘာလဲဆိုတော့စခွဲကိန်းဒီဒီမှာ तू ဒီမှာနေဘယ်လောက်ပြွာရဲ4ခုပြွာပါအဲ့တော့ကျမတို့က၄ခုဆိုတော့ကစခွဲကိန်းနှစ်ခုတည်းကြော်သွားပြီဆိုရင်ဗာကိန်းမယ်လေစခွဲဝင်ကိန်းဒါကြောင့်မလို့112ကစခွဲဝင်ကိန်း119လည်းအဲ့လိုခွဲကြည့်တိုင်းတွေ့လိမ့်မယ်သူလည်းစခွဲဝင်ကိန်း145လည်းပဲစခွဲဝင်ကိန်းဖြစ်တယ်အဓိကသူတို့ခွဲတဲ့အခါကျကျမတို့ဒီဘာလို့ကမှာလဲစခွဲကိန်းနှစ်ခုတည်းပို့ပါရင်စခွဲဝင်ကိန်းလို့ခေါ်တယ်စခွဲကိန်းနှစ်ခုတည်းပါတယ်ဆိုရင်တော့တုတ်တာကိန်းလို့ခေါ်တယ်ပြန်မခုနှစ်ကအောက်ပါတို့ဒီတုတ်ထကိန်းသူမဟုတ်စခွဲဝင်ကိန်းဖြစ်ပါသလားတဲ့အဘယ်ကြောင့်တုတ်ထကိန်းသူမဟုတ်စခွဲဝင်ကိန်းဖြစ်သည်ကိုရှင်းပြပါတဲ့ကကြီးနဲ့ခခွေနဲ့ပြရတယ်ကကြီးရ151သူဟာတုတ်ထကိန်းလားဓမ္မမို့လို့ရှင်သူဒီစခွဲဝင်ကိန်းလားဒါဆိုကျွန်တော်တို့ခွဲကြည့်လိုက်ဖို့ဟုတ်တယ်မလားအဲ့တော့151ဆိုတာအမှောက်ဆုံးနည်း1အမြောက်151ဒီလီရမယ်နောက်တစ်ဆင့်သူဒီ23နဲ့38လီဒီကောင်ကို23နဲ့စားမယ်ဆိုရင်23 38လီရလဲ151ရတယ်ဒါကြောင့်မလို့ဆရာမတို့က151ဒီစခွဲကိန်းနှလုံးထပ်ပို့ရရှိတော့ကြစခွဲကိန်းเนาะစခွဲဝင်ကိန်းမဟုတ်เนาะစခွဲကိန်းတည့်ရ23ရ39ရ151ဆိုအဲ့မှာ4ခုဖြစ်နေပြီဒါကြောင့်မလို့စခွဲကိန်းနှလုံးထပ်ပို့ရရှိတော့ကြစခွဲဝင်ကိန်းဖြစ်ပါသည်ဒါကြောင့်မလို့151ကဘာကိန်းလဲစခွဲဝင်ကိန်းဒါဆိုခခွေ113က1အမြောက်113ပြီးရင်သူ့ကိုဆရာတို့အလီရှိသေးလားဆိုလို့ရှိရင်မရှိတော့ထို့ကြောင့် ANS ဆိုပြီးတော့113ဒီစခွဲကိန်းနှလုံးသာရှိသောကြောင့်တုတ်ထကိန်းဖြစ်ပါသည်ဒါဆိုရင်အဓိကကဒီနေ့သင်ွားတာကတုတ်ထကိန်းဆိုတာဘာလဲစခွဲဝင်ကိန်းဆိုတာဘာလဲဆိုတာသင်ွားတာဖြစ်တယ်တုတ်ထကိန်းဆိုတာကစခွဲကိန်းနှစ်ခုလည်းရှိရမယ်အဲ့နှစ်ခုတမမှာတစ်ခုက1ဖြစ်ပြီးတော့တစ်ခုကတော့ထိုကိန်းကိုယ်တိုင်ဖြစ်ကြမယ်အဲ့တော့စခွဲဝင်ကိန်းဆိုတာဘာလဲဆိုရင်စခွဲကိန်းနှလုံးထက်ပို့ပြီးတော့ရှိတဲ့ဂိမ်းတွေကိုစခွဲဝင်ဂိမ်းလို့ခေါ်တယ်